အားလုံးပဲမင်္ဂလာပါဟုတ်ပြီအရင်နေ့ကဒီစမ်းနှန်းအနေနဲ့ပတ်သက်ပြီးတော့မေကွန်းလုံးနေအငင်းလုံးတွေကိုတိကျလေးသိအောင်လည်းပြောပြပေးထားတယ်ဒါဆိုရင်ငါတို့ကြံခဲ့မှာ WS question နဲ့လုပ်တာလေးကြံခဲ့တယ်ဟုတ်ပြီ WS question နဲ့လုပ်တဲ့အခါကျရင်အကြမ်းမြင့်အနေနဲ့မှတ်ထားမှာလာမေကွန်းနေရဲ့ရှေ့မှာဒီ WS question တွေထည့်လိုက်တယ်ဆိုရင်ငါတို့ကလဲမေကွန်းဖြစ်သွားပြီပေါ့နော်အဲ့တော့လဲမေကွန်းဖြစ်သွားပြီဆိုတော့တချို့မှာတော့ချွန်းချက်လေးရှိဦးမှာပေါ့အဲ့လိုလေးတိကျကျလေးဖြစ်သွားအောင်လို့ဒီနေ့မှာအဲ့ဒါလေးကိုရှင်းပြပေးမယ်WS question နဲ့ပတ်သက်ပြီးတော့အားလုံးကိုမှတ်ရလွယ်အောင်မှတ်ခိုင်းထားတာ6မျိုးပဲရှိတယ်တခြားဟာတွေကကျတော့ဒါကနေဆင်ပွားသွားတယ်ဆိုပြီးပြပြထားတယ်ဒါဆိုရင်ဒီနေ့အဲ့6မျိုးကဘာလဲဆိုရင် why ရယ် where ရယ် when ရယ် how ရယ်what ရယ် who ရယ်ဆိုပြီးတော့6မျိုးရှိမယ်ပေါ့နော်အဲ့6မျိုးမှာဒီနေ့ပြောမှာ4မျိုးပဲပြောမယ် who နဲ့ what နဲ့ကတော့နောက်ဗီဒီယိုမှာပါလာလိမ့်မယ်ဘာလို့လဲဆိုတော့သူတို့ကတီးတန်လေးရှင်းရလေးရှိနေတဲ့အတွက်ကြောင့်နော် why ရယ် where ရယ် when ရယ် how ရယ်ရှေ့ကပြောခဲ့သလိုပဲလာမင်းကုန်းနေရဲ့အချိန်မှာဒီကောင်တွေထည့်လိုက်တယ်ဆိုရင်လဲမင်းကုန်းဖြစ်သွားပြီဒီလေးမျိုးကျတော့ရှင်းတယ်အရင်ပြောထားတဲ့အတိုင်းပဲသူဒီလာမေးခွန်းရဲ့ရှေ့မှာသူတို့ကိုထည့်လိုက်ပြီဆိုတော့ငါတို့ကလဲမေးခွန်းလုပ်ပြီးသားဖြစ်သွားပြီเนาะအဲ့တော့ပို့ပြီးတိကျသွားအောင်လို့ပြောပြမယ်ဒီလေးမျိုးနောက်မှာ yes no question လိုက်မယ်ပေါ့နော် yes no question လုံးနေဟုတ်ပြီဒါဆိုဥမာစမ်းတဲ့အကြောင်းပြမယ်ငါတို့ပုံမှန်တိုင်းဆိုရင် do you go မင်းသွားလားဒါဆိုရင်လာမေးခွန်းเนาะဟုတ်ပြီအဲ့နောက်မှာတော့ why ထည့်လိုက်မယ် why do you go မင်းဘာကြောင့်သွားတာလဲ where do you go မင်းဘယ်ကိုသွားတာလဲ when do you go မင်းဘယ်ချိန်သွားတာလဲhow do you go မင်းဘယ်လိုသွားတာလဲဒါမှမဟုတ်မင်းဘာနဲ့သွားတာလဲအဲ့လိုလုပ်လိုက်ရှင်းရှင်းလေးပဲเนาะnot ထည့်လို့ရမှာကြတော့why don't you go မင်းဘာကြောင့်မသွားတာလဲ where don't you go မင်းဘယ်မသွားမှာလဲ when don't you go မင်းဘယ်ချိန်မသွားမှာလဲ how don't you go မင်းဘယ်လိုမသွားမှာလဲအဲ့တော့ဒီ WS question ကို not ထည့်နေရာမှာလည်းပြပြထားတယ်စမ်းတဲ့နေရာမှာသင်တော်မယ်ဆိုရင်တော့သုံးပေါ့အဲ့မှာ why don't you go ဆိုရင်ဘာကြောင့်မသွားမှာလဲဆိုတော့ငါတို့မေးလေးမေးထားရှိရကွာ when don't you go တော့ where don't you go တော့ how don't you go တော့ကြတော့မမေးဘူးတော့မဟုတ်ဘူးမေးခဲ့တယ်ပေါ့နော်WS question မှာကြတော့ not နဲ့မေးမယ်ဆိုရင်သင်တော်တယ်ထင်တယ်ငါတို့မေးလေးမေးထားရှိရဆိုရင်တော့မေးပေါ့ကွာအဲ့လိုပြောချင်တာနော်လုံးလို့ရတယ်ဆိုရင် form တော့ဒီတိုင်းလေးပဲသိထားရမယ်ဟုတ်ပြီနော်ဒါဆိုရင် WS question နဲ့ပတ်သက်ပြီးတော့ဒီ၄မျိုးပဲအရင်သိထားမယ်နောက်ရက်မှာ what year who year ကိုထပ်ပြောပြမယ်ဟုတ်ပြီဒါဆိုရင်ငါတို့မသိနိုင်တာက how many တို့ how much တို့ how long တို့ဒါတွေရရှိမယ်ဒါပေမဲ့ဒီအခြေခံ6မျိုးပဲယင်သိအောင်လုပ်ထားအောင်ဘာလို့ဒီက how ကနေ quit ထွက်သွားရဲဆိုတော့သိရဆိုရင်နောက်ပိုင်းကိုပြောချင်တဲ့ဟာကိုလေ့လာလိုက်ရင်ရတယ်နော်ဟုတ်ပြီဒီပုံစံလေးကိုယင်သိထားအောင်လုပ်မယ်ဟုတ်ပြီဒါဆိုရင်ဒီဟာကို theory ဘိုင်းမှာပဲခြာရေးထားမယ်နားလည်အောင်လုပ်မယ်ပြီးရင် machine learning ချက်ချင်းပြန်မေးလို့ရမယ်နော်